ကိုခိုင်မြို့နယ်မှာ PSOF ဒေသနာလေအုတ်ချွေးတာဝန်ရှိသူတွေနဲ့ဒေသခံတွေပူးပေါင်းပြီးတစ်ပင်တထောင်ကျော်စိုက်ပျိုးခဲ့ပါတယ်။တအားပြင်းတဲ့တပ်မှား၅စစ်တေသဖြစ်တဲ့ကိုခိုင်မြို့နယ်ခိုလုံကျေးရွာမှာ PSOF ဒေသနာလေအမှတ်လေးတိုက်နယ်အုတ်ချွေးဌာနကဥဆောင်ပြီးခိုလုံဒေသခံတွေနဲ့အတူတစ်ပင်တထောင်ကျော်စိုက်ပျိုးမှုပြုလုပ်ခဲ့ပါတယ်။ယမန်နေ့ဇွန်လ19ရက်နေ့ကကုခန့်ကျေးရွာနဲ့ဂူရိုကျေးရွာကြားမှာရှိတဲ့မြေလွတ်နေရာတွေမှာစိုက်ပျိုးမှုပြုလုပ်ခဲ့တာဖြစ်ပြီးယူကလစ်ပင်၊တပြေပင်နဲ့ချယ်ရီပင်စုစုပေါင်းအပင်ရေ1000ကျော်ကိုစိုက်ပျိုးခဲ့ပါတယ်။ဒီတစ်ပင်စိုက်ပျိုးမှုကိုကုခန့်မြို့နယ်အုတ်ချွေးရဲ့အဖွဲ့အမှတ်လေးတိုက်နယ်တာဝန်ရှိသူတွေနဲ့ဒေသခံ100ကျော်တို့ပူးပေါင်းစိုက်ပျိုးခဲ့တာဖြစ်ပါတယ်။